啊，谁打的？不不，就土匪电视吧的表。江西啊，佩木林，我来绿毛鱼喏。我拿白干羊来买鸭吧，我喏。就这位，我来贴多吧一表，给，不然杀吧呗。哪一位名了吧？买来的胶多，开的许多。就这位咯，倒霉吧的表。江西啊，马丁皮带的表，就这个啦。高的表，你要加的嘛表。给三百千，那五万嘛表，老路没要吧？五喏，给江西啊，三百百多多的表，估计不要有没过夜，给五万了吧表，中国百多的表，三百千，那五万嘛呗表，木东阿贝的六 G 耶 ，Thank you 吧表，哎。不接啦！哎呀，叫听嘛 ，one off 撇多把币啊 ，one off 撇多把币。好。把咱奥克嘛边喏，过去第二多个不就是中国也，哎呀叫也往哪一边？是叫百度的，百度的那边。one two 啊边。哎，古格拉里马的米拉的，古杰格拉快不了北京伢的边，高马的。OK 吧，收购也绝对马的边，上秒继续阿边的绝对马的。古杰马第一万撇到阿边，江西阿爷三百里拜提不了，哎呀叫提马他们得到阿边喏。我个古太爷，这回不老来着，今朝没地方去呀，你讲喏？阿这回没去吧？去呀，这第二道亲个嘛，阿这没有吧？来不来嘛？就说昨天家里边，毛来面啊，来不来那么多？你讲喏？来了。啊？没有过来过，不过来。多来点，一直我们阿里给家没给咋回多？给我那。我就我拿发搞嘛那边，不叫我们拿吧，我滚哦，不叫我们拿吧，不叫我们破，没拿吧，我边，给谢丽，马丁没来，我这个啦，快那边，这都不个，没来又来，没没得有钱的那边，搞嘛嘞，那个不来没修了，我没来不没修的吧，我安利呢。阿这个木兰苗，木兰苗嘛，比较的好吧的比较，给下蕉，百度的比较，三百七 ，one three 吧，都买都买吧比较，给古拉里，马拉比的江西马的，古杰克拉，都加一百比较，高马的三百七嘛比较 ，three one 吧，我那高嘛的，我那也发的，高嘛的呀，三百七嘛 ，one three 吧呀，怎么都买吧呀？哎，中国来的呀的呀，叫谁买回来的？估计个啦，阿爸变成来的呀，钱的都呀叫妈妈没得奶油呀，高嘛的，估计到我们那吧，我喏，那我讲过那个。可是他妈的，今天没要吧？我边喏，三百七嘛，我边 ，one three 吧，没来我边，尾票很，哪有没来吧？我，一升跌到那边，尾票往后边那边，一升跌到吧，别叫了，哈哈哈。我那个不带一个，那真带一个。我们也今天回来，好吧？那边苦累呢，大伯喏。阿伯你呢？就问下，这有点嘛那边？我那哪里米的边？我哪里米的？马背他的，我这个啦，啥米边？湖南铁道马尾，没搞到。等你边，等你公司啦，就那等你公司老的边喏。你那边哪里边？OK 吧，你咕噜爷，我那
ကောင်းပါလေဗျာနောက်ကြားထဲမှာဗျာစာပေချိန်14ပါဟုတ်ကဲ့ပါပေါ့ကြီးကျွန်တော်မောင်းနေတာလဲကျွန်တော်ဖုန်းပူနေတော့ပါနော်ကဲဂျုံကိုစာပေတစ်လုံးထပ်ပေါက်တယ်ဗျာတမတ်တက်ပါပြီကဲကိုဂျုံချုပ်လာလေအตายလေးမလာတဲ့ကိုကြီးကလားအရာကျော်ဝနစပီချိန်ပါဗျ42ပါဗျာခန့်ညီရဲ့အားပေးမှုအတွက်ကျေးဇူးအထူးပဲတင်ရှိပါလေဗျကျောင်းဆရာအရာကျော်ရတယ်ဗျဂျုံကမပြရတဲ့ဝနတချင်းကောင်းပါတယ်စပီချိန်42ပါဗျာဟုတ်ကဲ့ပါဗျာ24ပါဗျာเออกูจิกละน้องจ๋าเราจ๋าเราไม่ออกจ๋าเลยมาเปียซาบิเชงเล่มะ2เม็ดบาเปียน้องจ๋าเราปากกาวๆโครชองเสียเลยอ่ะป้ายจีตู้นี่ออกเด้อเปียเล่มะ2เม็ดบามิงลาบายันไหนอู้ยิแกจุงโกมาไปได้เลยวนะก้าวเลยเปียลั่นพี่တော့ปုတ်แท้ๆเลยลงก้าวมาเลยซาบิเชงมาเปียน้ำเม็ด4เม็ดบาချင်းရေကျွန်တော်ငဖယ်ပါတဲ့တော့ဘွေရှိသေးလို့လုံးပြီးဟုတ်ကဲ့ပါညီကိုရေနော်ဟုတ်ကဲ့ပြီးလာခဲ့ပါဗျာအားလုံးကိုခေါ်ဖိတ်ပါတယ်3 4ဖြစ်သွားပြီဗျာအဲကျွန်ကိုကိုလာလေးမှပြထားတဲ့ကိုချက်ကလာကောင်းပါတယ်ဗျာဝါတိုင်ထိသွားတယ်ဗျာကိုလာလေးဟန်ချက်ပြတ်ပြီးတော့ပိုက်တိုင်ထိသွားတဲ့ကြောင့်တော့အဖောင်းပေးလိုက်ရတယ်ဗျာ4 off ဖြစ်သွားပါပြီမင်္ဂလာနေ့လင်ခင်ပါမြတ်တူအောင်ရေဟုတ်ကဲ့ပါဗျာကဲဆရာလေးမှပြထားတယ်ကိုချက်ကလားကောင်းတယ်ဗျာစပီချိန်4 all ပါပဲဗျာ4 all ပါ4 all ပါပဲဗျာဟုတ်ကဲ့ပါတောင်းတန်ရေနည်းနည်းမောင်းနေဟုတ်ကဲ့ပါဖုန်းပူလို့ပါနော်ကဲဆရာလေးရတယ်မာပေးတယ်ကိုချစ်ကလားကောင်းပါလေဗျဟုတ်ပါပါဗျဟုတ်ကဲ့ပါရင်းမင်းကြည့်ရှုပေးတော့လေအထူးပဲကျေးဇူးတင်ရှိပါလေဗျ4 all ပါပဲဗျလက်ကူပေးလေးမလာပါဘူးဗျနော်ခွန်တော်ဦးရေဝနတချင်းကိုလာလေးမိတယ်မာပေးရတယ်ချစ်ကလားကောင်းလိုက်တာဗျကိုချစ်ကလားကောင်းလိုက်တယ်ဗျအမတ်တက်သွားပါပြီဗျ54ဖြစ်သွားပါပြီ။လင်းလင်းကျေးဇူးပါဗျ။အခုလိုကြည့်ရှုပေးရလေကျွန်တော်တို့ဘက်ကလည်းအထူးပဲကျေးဇူးရှိပါတယ်။ဆရာလေးရဲ့စာပေတစ်လုံးပေါက်တယ်ဗျ။ပိုက်ထိပြီးတော့ဝနအန်သွားတဲ့အနေထားမျိုးမှာ6မှတ်4မှတ်ဖြစ်သွားပါပြီ။6မှတ်4မှတ်ပါ။အဲဆရာလေးစာပေတစ်လုံးဝနအမားယုံမရှိဘူးဗျ။စာပေချင်းပါ။4မှတ်6မှတ်ပါဗျ။မင်္ဂလာပါจอ JP ยุจิเจื้อสุบาเปียคันไหนอู้เยเจนโนบะก็เลยเจื้อติมาเด้แกตะแมทแท้ๆตัวอีเปียจุงโกโนบะวนาโนบะก็ตัดตัวในทางမျိုးมาอะคูลอเซ5 6ဖြစ်ပါတယ်5แม6แมပါဗျ5แม6แมဆိုနေทางကိုရောက်ရှိလို့လာပါပြီညွတ်တက်နိုင်ရေလိုင်စာဖွဲ့လာမလာတော့မချင်းသေးဘူးเนาะညီကောเนาะဒီနေ့တော့မင်္ဂလာပါထက်ဝင်ရည်ကိုချက်ကလာရဲ့ဘကင်းပိုက်စီအပြင်ဘက်ရောက်သွားတဲ့အနေအထားမျိုးမှာစစ်အော်ဖြစ်သွားပါပြီဗျ6မဲ6မဲပါစစ်အော်ဖြစ်သွားပါပြီဝနောက်ကိုအားပေးနေပါလေဗျာတဲ့ချိုင်းထက်ဟုတ်ကဲ့ပါကျေးဇူးတင်ပါညီကိုရေနော်ကဲကျောင်းဆရာလေးမှားထားပြီလေဒီချိန်မှာတော့ကိုချက်ကလာအမယူမရှိဘူးဗျအရန်ကောင်းပါတယ်ဟုတ်ကဲ့ပါရန်နိုင်ရေးကြည့်ရှုပေးတော့အထူးပဲကျေးဇူးတင်ရှိပါတယ်ဗျာနော်ညစာရဲ့မင်္ဂလာပါအဲမင်းမတော့လားနနာရီပါတယ်ဟုတ်လားဆံကြတခုအောင်ဝအင်ဂျင်နီယာနဲ့ရောက်နေပါတယ်ဗျဟုတ်တယ်ဩမင်းပြောမို့လေကဲဆံစစ်ပါဗျကဲဆရာလေးမာရာပဲတဲ့ကိုကြက်ကလာ
ပကဲကောင်းပါလေဗျာပိုင်နဲ့တပိနေပိအကွာပဲဗျကောင်းလို့အားကြီးပါတယ်အဖြစ်ခံလူအားပေးနေပါတယ်ကိုကြီးတဲ့ဟုတ်ကဲ့ပါအားပေးနေမှုတို့အထူးပဲကျေးဇူးတရှိပါလေဗျလိုင်းရှယ်လေးတွေဟားလေးတွေလက်မလေးတွေလက်ဝေးပါဦးဗျာ DF DF ရေ defend ရေကျေးဇူးအများကြီးတင်ပါလေဗျကျွန်တော်ဖက်ကလေးနော်အဲခုလိုနေသာသွားတဲ့အနေအထားမျိုးမှာတော့လင်းလာယူမဟုတ်လားညီကိုတို့အောင်ကြောင့်တည့်ရေတည့်တော့အင်းစိန်တည့်တော့ကာမတ်တိုင်ကိုပြောတာပါနော်ပိုက်သူတွေဗျာကြောက်လေးအပင်းနေမှုတဲ့ခြေဥတင်ပါလေမုံမုံရေးထိုင်းနေအပင်းနေတဲ့အတွက်ခြေဥတင်ပါလေဗျာကဲကျောင်းစရာချုပ်ဂျုံကိုမာတာတဲ့ဝနာပုတ်ချင်းကောင်းပါလေဗျာဂျုံကိုချုပ်မတော်လာတဲ့ဆရာလေးမာတာပေးတယ်ကိုချက်ကလားပိုက်တိုးသွားလေဗျ7စစ်ပြသွားပြီဗျာတမတ်တိုးသွားပါလေဗျစစ်ပါဗျာမုတ်ချင်ရေအကိုလာကြည့်လို့ရတာဗောညီကွေနော်လာကြည့်ပါရေကိုရေလာကြည့်ပါဗျာအကုန်လုံးလာကြည့်လို့ရပါတယ်မင်းသူမဆိုးလာကြည့်လို့ရပါကြောင်းကဲကိုချက်ကလာရဲ့ဘကင်လေးဒီချိန်မှာတော့ကောင်းနေဗျစပီချိန်ပါစစ်စမ်းမှာရောက်နေပြီစာပြီးလို့အောင်တန်းကိုရေမင်္ဂလာပါဗျာကိုပြေမှာရောက်နေပြီဟာတယ်ပူချာဟုတ်ကဲ့ပါညီကိုရေကျွန်တော်တတိပဌာမီးလိုက်လို့ပါချက်ကလားအရာကျော်မိတယ်ဒါမဲ့လဲရှန်ထွက်သွားတယ်ဗျစာပြီးချိန်ပါဗျာ6မဲ့9မဲ့ပါပါကိုတို့ထိုင်ကုန်ဟိုအစိမ်းအောင်ကြီးလေတက်ကြာမိပါရပါအစိမ်းအောင်ကမှတောင်းလို့ရတယ်ခမင်းဆိုင်မှာရှိတယ်နည်းနည်းအမြင့်လေးကိုထိုင်ပြီးတော့လွင့်လို့ရတယ်ဆယ်ဆယ်ပါဟုတ်ကဲ့ပါနောင်နောင်လေးခုရေကျေးဇူးအထူးတင်ရှိပါတယ်ဗျာကြော်မြို့နယ်ရေအားပေးမှုတွေကျေးဇူးတင်ပါတယ်တက်တော့ကတက်တော့ကာမတ်တိုင်ပါနော်အင်းစိန်ဟိုက်ပဲဘောကုန်းပြီးတက်တော့ပါဗျစစ်ဆမ်းမတ်ပါဗျာတန်းစီခြေဘလောက်လဲဆိုတော့ကျွန်တော်တို့မသိဘူးဗျာနော်အလေကြီးသူတို့ဘယ်လောက်တယ်လဲဘေးကြီးဘယ်လောက်ဆွဲလဲဆိုတာကျွန်တော်မသိပါဘူးဘယ်ကလေးကောင်းတယ်ကိုတဲ့ရန်နိုင်ရေဟုတ်တာဗောဗျာတကယ်ကောင်းပါလေဗျာနောက်ကကန်းနေပါဘူးမကူကြီးချုပ်ကြတယ်ကိုကြီးဟုတ်ကဲ့ပါကဲဝနကိုကျော်မပေးထားတဲ့ဝနသက်7 0ဖြစ်သွားပြီဗျာ9မက်9မက်ပါဟုတ်ပါတယ်မြတ်သူရဲ့အခုပါနော်ဟုတ်ကဲ့ပါကျေသူရဲ့မလုံးမြတ်မသွားပါဘူးဗျဆရာလေးတို့ကဲဝနချတာပြီလေဒီချိန်မှာတော့ဝနရဲ့တက်ချင်းမဝင်ဘူးဗျအဲ့7ဖြစ်သွားပါပြီ10မက်9မက်ပါဗျကိုဂျုံကို3သိန်းဆရာလေးကြောင့်ခွဲပါကိုချင်းရေအာဂျုံကို3သိန်းဟုတ်ပဲရောက်သွားပြီကိုဟာရေတစ်ဖက်ရောက်သွားပြီကျွန်တော်အော်လေမကြတော့ဘူးကိုဟာလာခဲ့ပါလို့လာပါနဲ့လို့ရဲနာတော့ကိုဟာမလာပါနဲ့တဲ့9 7ဖြစ်သွားပြီဗျဆရာလေးတို့ဘက်ကနမက်အသာစီးရတာတွေ့ရတယ်ဗျတဲ့ကိုကျော်မာထားတယ်ဝနဖောင်းနေဗျာတက်ချင်တော့ကောင်းနေဗျာဒါမဲ့လေဖောင်းသွားတဲ့အနေနဲ့မျိုးမှာအမတ်တမတ်ထက်တက်သွားပြီဗျာမြတ်တူအခုလာလို့အောက်ကပါအခုလာခဲ့ပါဗျာကဲကိုကျင်ကိုမအားရပေးတယ်ဝနကလော်ထဲ့တယ်ဗျာဒီမှာကိုကလာလေးအန်းသွားတယ်စာပီချိန်7လက်ပါဆရာကျောင်းတို့ကအခုမှရောက်တယ်ဗျာတဲ့စနေကလာမတင်တာဟုတ်တယ်ဒေးဗစ်ချိန်ရင်တော့ကဲကိုကျင်ကလာကောင်းလိုက်တာဗျာကဲဟာလေးတွေလက်မလေးအသေးလေးတွေရှဲလေးလှုပ်ပေးပါအောင်နော်ကဲဒီမှာဆရာလေးစာပြေမှုန်ဦးဗျပရိတ်တဲ့တွေကတော့ကွင်းသွင်းလုံးပြင်းနဲ့လို့လာပါပြီကောင်းလိုက်တာဗျာကိုဂျက်ကလာကျော်သွားအလုံးမရအောင်ပုတ်တယ်ဗျာဒါမဲ့လည်းပေါင်းသွားလို့ပါအေးလက်ပါဗျအဲဆရာလေးမာတာပြီးတယ်ကိုချက်ကလား
ဆာပြေချင်းပါဗျာဆာပြေချင်းလက်အိပ်ပါဗျာအောင်းအောင်ဘေးနားမှာရက်နေရတာဟုတ်ပါလေဗျာကဲမလာပြီရဲ့ကောင်းအောင်ပါလေဝနမာယူမရှိဗျာအောင်းဦးရဲ့ရှယ်ရာပြည့်တဲ့အထူးပဲကျေးဇူးရှိပါလေဗျာနော်ရှယ်ရာပြည့်ညီကိုရဲ့ကျေးဇူးအထူးတင်ရှိပါတယ်အဲကိုဂျင်ကိုချုပ်စားပေးထိုးတယ်ကိုကြည့်ကလားကောင်းတယ်ဗျာတကယ်ကိုလင်းမြဖြတ်လိုက်ပါလေဗျာစားပြီးချိန်ပါဗျာလက်အေးပါကိုဂျင်ကိုအားပေးနေပါတယ်တဲ့ကျော်စင်ဖြိုးရေးမင်္ဂလာပါဗျာစောင့်မြချစ်ရှုအားပေးအတွက်အထူးပဲကျေးဇူးရှိပါတယ်ကဲဆရာလေးရဲ့ချုပ်စားပေးတလုံးထပ်ပေါက်တယ်ဗျာ18ဖြစ်သွားပါပြီ MC ကောင်လေးရဲ့မင်္ဂလာပါဗျာခုမလာရင်မိလာကိုတဲ့မိတာပေါ့ဗျာတိုင်းတာသုံးမလာပါဘူးเนาะဝနတချင်းပြတ်တယ်ဗျနောက်တမတ်ထပ်သက်သွားပါပြီ28ပါဗျရမန်အနေနဲ့၄မတ်အကွာဖြစ်နေပါပြီတဖြည်းဖြည်းနဲ့ရမန်ကွာမှုနေကြီးမားနေတယ်ဗျဝနဒီချင်းတော့မာယူမရှိဘူးဗျဟုတ်ပါတယ်ဦးအောင်မြတ်ဖြူရိတ်ဆရာလေးနည်းနည်းလေ့ကျင့်ခန်းပြန်ယူနေတာပါဗျကျွန်တော်ချုပ်ပါသွားတယ်92ပါဗျာအကိုရေဝနဆောက်ယူလို့ကျွန်တော်ပြောလို့ပြောပေးပါတယ်အမလင်မလုပ်ပါနဲ့ဗျာဟိုမှာငငိုတဲ့နေမောင်မင်ခတ်နေတာဟိုဝနကဲကဲဂျက်ကလာအောင်းနေဗျာစာပြချိန်ပါပဲဆရာလေးနေတာကြည့်နေရင်ဝနတို့မနိုင်ဘူးတဲ့နေတာခွာနေဝနတို့လည်းချိန်ရှိတယ်ဟုတ်ကဲ့ပါ29ပါဗျာ3မှတ်အကွာပါ12မှတ်6မှတ်ပါအဲပိုက်ထိပ်ပြီးတော့ဝနာရတဲ့တတဲစာပြီးချိန်ပါ6မှတ်12မှတ်ပါဗျအောင်တူရေးကိုကျုံအားပေးမှုတဲ့ကျေးဇူးပါလေဗျဟုတ်ကဲ့ပါချစ်ကူကိုရေးဆရာလေးကိုအားပေးပါမာတာပဲပါသွားတယ်ဗျအရာကျော်မာတာလေဝနာဘေးကိုပုတ်ထက်လိုက်တယ်ဗျာကိုယ်ကြီးပရိတ်သတ်တွေဟာဟင်နေဖြစ်ကုန်ရောဗျာဘနာတော့တကယ်ကိုပရိတ်သတ်တွေကိုဆွဲဆောင်နိုင်တယ်ဗျာအဲအရာကျော်ဟောညွန်ကိုမနိုင်ရောက်ပြီလေဗနာလာတော့မနိုင်ရောက်ပြီတဲ့တော့မနိုင်ရောက်အရှိကိုနည်းနည်းလမ်းလျှောက်လိုက်တော့ပြီပြီနည်းနည်းပဲနည်းနည်းပဲကိုကြီးဒီနာပဲတဲ့တော့မနိုင်ခုနားမှာလာတဲ့နေကတာရရှိလာလာလာရောက်လာပါလေဟယ်လိုဟယ်လိုဟုတ်ကဲ့ပါဗျကာမတဲ့နေစီးမိပြီဆိုရင်တော့ကျွန်တော်ဒီဖက်ပါလေနှလန်း၃လောက်ပဲရှောက်မယ်ဗျဒီဘက်မှာဒီဂွင်းပြင်ကြီးတစ်ခုရှိရဲ့ဒီတစ်တော့တွေအုံဆိုင်နေတဲ့ဖက်လေဟုတ်နိုင်ပါခင်ဗျာဟုတ်ကဲ့အဲ့ဘက်လာခဲ့နော်တွေ့ပြီတဲ့ကူဟုတ်ပါရဲ့ကိုကမလာဘူးလားဗျာတဲ့ကိုစိတ်မလာသေးဘူးနော်ကဲအမတ်လေးဘနာဒီချိန်တော့အမယူမရှိဘူးဗျာကောင်းပါလေ9ဟုတ်ပါဗျ9မှတ်13မှတ်ပါကဲကိုချစ်ကလာပါသွားတယ်ဗျာအမလေးဘနာအန်သွားတဲ့အနေထားမျိုးပါဆက်ပြီးချိန်ဟုတ်9ပါဆရာလေးအပိရဲ့ခြေပလောက်လေးဆိုတော့ကျွန်တော်မသိပါဘူးညီကလေးညီနော်လေခြေပလောက်တယ်လဲဆိုတာမသိပါဘူးဘနာပုတ်ချင်းကိုဆရာလေးမိတယ်ဗျဂျက်ကလာ point 9ဖြစ်သွားပါပြီကဲ point 9ဖြစ်သွားပါပြီဒီပွဲစဉ်လေးကတော့ပြီးဆုံးဖို့နီးကပ်လို့လာပါဗျကဲဆရာလေးဆရာလေးချုပ်စမ်းတက်နေတယ်ဗျစာပြချင်း9 point ပါကဲကျွန်တော်ချုပ်ပြန်လာပြီကျော်သွားတယ်ကိုကျုံပဲမာလာပြီးတယ်ဝနခေါင်းနဲ့ပဲတက်တယ်ဗျကိုကလာလေးမာပြီးတာလေကဲကိုဟာတော့ရောက်ရှိလို့လာပါပြီကဲ point 9ပါဗျကဲကိုကျုံကမာပြီးတာလေပါသွားတယ်အာနေထိုးတဲ့နေသားမျိုးမှာကိုကြည်ကလာမာယုံရှိတယ်ဗျမောင်ရင်ဒီတလုံးကတော့ပြီးဆုံးမဲ့အနေထားမျိုးပါ
့စားပြီးချင်းပါဗျာနိုင်ပွိုင်ပါဗျာကဲဆရာလေးမာတာပေးတယ်ကိုကြက်ကလာကောင်းလုံးကြီးပါဗျာစားပြီးချင်းပွိုင်နိုင်ပါကဲအရာကျော်ဂျုံကိုမာတာပေးတယ်ဝနမလေးကံကောင်းလို့ဗျာစီးကိုထိသွားသေးလို့ပါမဟုတ်ရင်ပွဲပြီးနေပြီဗျာခက်ကြည့်တော့ဘူးဘူးနဲ့ဘာနေလားဟိုဟိုဟိုကိုတရုတ်ကြီးလားကိုတရုတ်ရှိသေးလားမသိဘူးခုနခုနရဲနဲ့ကိုရဲနဲ့ဟို5000စာယူရတယ်သူကအဲ့သူကလူရဲနှစ်ပွဲရှိပြီโอเคပါချစ်ရှူအားပေးမှုတွေအထူးပဲကျေးဇူးရှိပါတယ်ဗျာမနေ့ပြန်မဟုတ်ဗျစုကိုရိတ်မနေ့ပြန်39မှာရှိမှာဗျဖိုးသေးတော့ပွဲရနော်ကဲကျွန်တော်စီရင်ခံနေတော်တင်ပါပဲဒီပွဲစီလင်ကတော့ပြီးဆုံးလို့သွားပါပြီဗျโอเคပါအဆောင်ချစ်ရှူအားပေးတဲ့ညီကိုအလုံးကိုအထူးပဲကျေးဇူးရှိပါတယ်ဗျာပြီးရင်နောက်တစ်ပွဲထက်လာရင်လေဒီ 1.1k အထက်မြင်ကြပါသေးတယ်အားလုံးအဆောင်ချစ်ရှူအားပေးပါအောင်လို့မေတ္တာရက်ခံရင်းနဲ့ဒီပွဲစီလင်ကိုဒီမှာဆုံးတက်ပါတယ်